အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Manchester United အသင်းကတော့သူတို့ရဲ့ကွင်းလင်ကစားမှာဖော်ပါကိုရောင်းချဖို့ဆုံးဖြတ်လိုက်ပြီလို့ဆိုပါတယ်။ Britain ထုတ် Sunday Mirror သတင်းစာရဲ့ဖော်ပြချက်အရအသက်29နှစ်အရွယ်ရှိတဲ့ပြင်သစ်ကွင်းလင်ကစားမဟာ United ကကန်လန်နဲ့စာချုပ်သစ်ကိုလက်ခံဖို့ညှင်းဆန်ခဲ့တယ်လို့ဖော်ပြခဲ့တာပါ။ဖော်ပါကိုယ်တိုင်ကအသင်းပြောင်းပွဲရှိတယ်လို့သူရဲ့ agent ကလည်းဆိုထားလို့သူကိုယ်တိုင်ကလည်း Real Madrid ဒါမှမဟုတ် Juventus ကိုပြောင်းပွဲရှိတယ်လို့ပြောခဲ့ဘူးတာပါ။ဒါကြောင့်ဖော်ပါရဲ့အနာဂတ်ဟာ United မှာမရှိတော့လို့ United အသင်းကလည်းဖော်ပါကိုနွေရာသီဈေးကွက်မှာရောင်းချသွားမယ်လို့ဆိုပါတယ်။အချိန်တည်းမှာပဲ United အသင်းဟာ Borussia Dortmund ရဲ့တောင်ပံကစားမ Jadon Sancho ကိုခေါ်ဖို့လုပ်ခဲ့တာအချိန်တော်ကြာရှိခဲ့တာပါ။နွေရာသီတစ်လျှောက်လုံးအဆင်မပြေဖြစ်ခဲ့ပြီးနောက်ဆောင်းရာသီမှာသူ့ကိုပြန်ခေါ်မယ်လို့သတင်းတွေထွက်ထားတယ်။ပြီးခဲ့တဲ့ရက်ပိုင်းကဆိုရင် Sancho ကိုယူရိုတန်100အောက်လောက်နဲ့ရရင်သူတို့ဘက်ကပြန်ခေါ်မယ်ဆိုတဲ့သတင်းတွေဖော်ပြထားပေမဲ့အခုနောက်ဆုံးဖော်ပြတဲ့ချက်လက်ရ Jadon Sancho ထက်ဟာလန်ကိုသာခေါ်ချင်တယ်လို့ဆိုပါတယ်။ Manchester United အနေနဲ့အထောင်တိုက်စစ်မှုတယောက်ကိုလိုအပ်နေတဲ့အချိန်မှာဟာလန်ကိုအဓိကခေါ်ယူခြင်းပြီးတော့ Jadon Sancho တက်ဟာလန်ကိုပဲကြိုးပမ်းသွားပွဲရှိတယ်လို့ဆိုပါတယ်။ဒါပေမဲ့ဟာလန်ရဲ့ပြဿနာက United နဲ့အဆင်မပြေဖြစ်နေတဲ့ဖော့ပါရဲ့ agent Minola ရဲ့ကစားမဖြစ်တာကြောင့် United အနေနဲ့နောက်ထပ်တစ်ချိန်ခက်ခဲဆွေးနွေးရပွဲရှိတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့နွေရာသီတုန်းက United ခေါ်ဖို့သဘောတူညီထားတဲ့Atlanta အသင်းရဲ့လူငယ်ကစားမအာမစ်ဒီယာလိုကတော့ Premier League ကိုပြောင်းရွှေ့ဖို့အသင့်ဖြစ်နေပြီလို့ဆိုပါတယ်။စာရွက်စာတမ်းတွေအပြီးပြည့်စုံပြီးတော့အင်္ဂလန်ကိုပြောင်းဖို့တေချာနေတဲ့အချိန်ကြာမှာAtlanta အသင်းကသူ့ကိုယာဒီကုန်ထိအငှားထက်ချပေးဖို့တောင်းဆိုမှုပြုလုပ်ထားတယ်။ United ဘက်ကတော့ညှင်းဆိုထားပြီးတော့ Social ကသူတို့ကစားမကိုအမြန်ဆုံးလိုချင်တယ်ဆိုပြီးတော့ပြန်လဲအကြောင်းပြန်ထားပါတယ်။ဆိုတော့ Ahmed Diallo ဟာ Manchester United ကိုပေါင်38တန်းလောက်တန်ကြီးရှိမဲ့ပြောင်းရွှေ့ခြင်းမျိုးနဲ့ပြောင်းရွှေ့လာမှလည်းဖြစ်ပါတယ်။ PSG အသင်းရဲ့နီးပြအသစ်ဖြစ်တဲ့ Mauricio Pochettino ကတော့သူ့ရဲ့အသင်းမှာသူတို့ရဲ့ Superstar Kylian Mbappe ကိုစာချုပ်သစ်ချုပ်ဆိုဖို့ပြင်ဆင်နေပါတယ်။စောပိုင်းတုန်းကတော့ Kylian Mbappe ဟာ Thomas Tuchel လက်ထက်မှာအသင်းကထွက်ခွာသွားမယ်ဆိုပြီးတော့သတင်းတွေထွက်ခဲ့တာပါ။နောက်ဆုံးမှာတော့ Kylian Mbappe ကို Pochettino ကစီးရုံနိုင်ပြီးတော့ကလပ်သင်းမှာစာချုပ်သစ်ချုပ်ဆိုဖို့နီးစပ်သွားပြီလို့ဆိုပြီးတော့အသင်းဘက်ကလည်းစာချုပ်သစ်ကိုစတင်ဆွေးနွေးနေတယ်လို့ဆိုပါတယ်။တခါ Juventus ရဲ့နမိတ်ကျော်ဂိုးသမားကြီး Gianluigi Buffon ကတော့သူခေတ်သူခါကအကောင်းဆုံးဂိုးသမားတွေထဲမှာတယောက်ပါ။ဒါပေမဲ့ဟိုတနေ့ကပဲအီတလီနမိတ်ကြီးသတင်းစာဖြစ်တဲ့ La Gazzetta dello Sport ကဖော်ပြတဲ့တမိုင်းတစ်လျှောက်အကောင်းဆုံးဂိုးသမားတွေရွေးထုတ်မှုကဂိုးသမား18ယောက်ကိုမဲပေးရွေးချယ်စေခဲ့တာပါ။လက်ရှိဂိုးသမားတွေထက်ဘူဖွန်ရဲ့အရွယ်တုန်းကလက်စွမ်းပြခဲ့တဲ့ဂိုးသမားတွေအပါအဝင်အရင်ဂိုးသမားဟောင်းကြီးအားလုံးကိုမဲပေးရွေးချယ်စေခဲ့တာဖြစ်ပြီးတော့Gianluigi Buffon က9မဲထိရခဲ့ပြီးတော့သမိုင်းတစ်လျှောက်အကောင်းဆုံးဂိုးသမားအဖြစ်သတ်မှတ်ခံရပါတယ်။သူ့ရဲ့နောက်မှာတော့ရွှေဘောလုံးဆုကိုရထားတဲ့လက်ရရှင်က9မဲနဲ့ဒုတိယနေရာမှာရှိပြီးတော့အီတလီကို1982ခုနှစ်တုန်းကကမ္ဘာဖလားရအောင်စွမ်းဆောင်ပေးခဲ့တဲ့ဂိုးသမားကြီးဒီနိုဆော့က2မဲရခဲ့ပြီးတော့ကျန်တဲ့ဂိုးသမားတွေမှာပီတာရှမိုက်ကယ်အီကာကာစီလက်တိုဘရာဇီးကတာဖာရီရိုက1မဲစီရရှိခဲ့ပြီးတော့ဘူဖွန်ဟာသမိုင်းတစ်လျှောက်အကောင်းဆုံးဂိုးသမားအဖြစ်ရွေးချယ်ခံရတာဖြစ်ပါတယ်။အက်တလက်တီကိုမက်ဒရစ်အသင်းကညာနောက်ခံလူ Kieran Trippier ဟာအင်္ဂလန် FA ကနေသူ့ကို10ဘတ်တီပွဲပယ်ပြစ်ဒဏ်ချထားတယ်။အဓိကကတော့လောင်းကစားပြုလုပ်ရာမှာပါဝင်ပတ်သက်တယ်ဆိုတဲ့အချက်ကြောင့်ကစားသမားတယောက်အနေနဲ့စီးမြင့်ကိုဖောက်ပြတဲ့အတွက်ကြောင့်သူ့ကို10ဘတ်တီပြစ်ဒဏ်ချမှတ်ထားတယ်။ဒါကိုအက်တလက်တီကိုမက်ဒရစ်ကမချေနဲ့လို့အယူခံဝင်ပေမဲ့ FIFA ကကြားဝင်ရောက်ပြီးဆွေးနွေးပြီးတော့နောက်ဆုံးမှာတော့ Trippier ဟာပွဲပယ်ခံရမှာပါ။ FIFA ရဲ့အဆိုအရTrippier ဟာ Champions League ပြိုင်ပွဲတာမကကမ္ဘာအရေးမှာရှိတဲ့ပွဲတွေအားလုံးကိုပါအဲ့ဆဘတ်အတွင်းမှာလွဲချော်မှာဖြစ်ပြီးတော့ဒါ Atletico Madrid ရဲ့ဂျိုဘန်မူကအဆင်မပြေပဲဖြစ်ခဲ့တာပါ Manchester City အသင်းကလည်း Atletico Madrid ရဲ့ဘယ်နောက်ခံလူ Lodi ကိုခေါ်ခြင်းနဲ့ Lodi ဟာအသက်22နှစ်ပဲရှိတယ် Brazil နောက်ခံလူဖြစ်ပါရွေးချယ်ခံထားရသူဖြစ်ပြီးတော့ Atletico Madrid ရဲ့အရေးပါတဲ့နောက်ခံလူပါဒါပေမဲ့ City ဘက်ကသူတို့အနေနဲ့ဘယ်နောက်ခံလူတယောက်ကိုလိုချင်တဲ့အချိန်John Cancelo ကိုအစားထိုးအသုံးပြုနိုင်ပေမဲ့တကယ် natural left back တယောက်ကိုသူတို့လိုချင်တယ်ဒါကြောင့် Lodi ကိုစောင့်ကြည့်နေတာပါ Zinchenko နဲ့ Mendy တို့ကိုလည်းဖတ် Guardiola ကအလိုမရှိတာကြောင့်သူတို့နှစ်ယောက်ကိုရောင်းထုတ်ပွဲရှိလို့ Atletico Madrid ရဲ့နောက်ခံလူဟာ Man City ရဲ့အဓိက
ပြင်မှတ်ဖြစ်လာတာလည်းဖြစ်ပါတယ်တခါအာဆနယ်အသင်းကလည်းလက်ရှိမှာမန်ချက်စတာစီးတီးရဲ့နောက်ခံလူဂျွန်စတုန်းကိုခေါ်မယ်လို့သတင်းတွေထွက်ခဲ့ပေမဲ့စီးတီးဘက်ကဂျွန်စတုန်းကိုစာချုပ်သေးချုပ်ဆိုတော့မှာပါစီးတီးအနေနဲ့သူတို့ကစားမကိုလုံးဝရောင်းချသွားမှာမဟုတ်သလိုကစားမကိုယ်တိုင်ကလည်းနီးပြဖတ်ဂွာဒီယိုလာနဲ့ကလပ်သင်းကဒုတိယအကြိမ်အခွင့်အရေးပေးတဲ့ပေါ်ကျေးဇူးတင်ကြောင်းနဲ့သူဟာအကောင်းဆုံးကြိုးစားသွားမယ်လို့လည်းကတိပေးထားပါတယ်အာဆနယ်သင်းရဲ့နီးပြမီခဲအာတီတာကတော့ဟိုတနေ့က West Brom နဲ့ပွဲမှာ2ဂိုးသွင်းနိုင်ခဲ့တဲ့လာကဇက်ကိုချီးကျူးလိုက်ပါတယ်တိုက်စစ်မှုလာကဇက်ဟာဒီနေ့ရာသီပရီးမီယာလိ4ပွဲဆက်အဝေးခွင့်သွင်းထားသလိုပြိုင်ပွဲရဲ့နောက်ဆုံး4ပွဲမှာ5ဂိုးသွင်းထားသူပါလာကဇက်ရဲ့ပွဲအတွင်းကဂျူးစာအထုံမှုပွဲပေါ်ကိုမခုမခတ်ပဲကစားတာကတခြားကစားပါတွေနဲ့မတူပဲသူဟာအကောင်းဆုံးစွမ်းဆောင်ခဲ့သူပါဒါကြောင့်ဒီသွင်းကို2ဂိုးဟာသူ့အတွက်ထိုက်တန်ခဲ့သလိုသူ့အတွက်လည်းတကယ်ကိုလိုအပ်တဲ့သွင်းကိုတွေဖြစ်တယ်လို့ဆိုလိုက်ပါတယ်တခါအာဆနယ်အသင်းကလူငယ်နောက်ခံလူဝီလီယမ်ဆလီဘာကတော့ကလပ်သင်းကနေထွက်ခွာဖို့ပြင်ဆင်နေပြီးတော့အငှားထွက်ကစားတော့မယ်လို့ဆိုပါတယ်ဝီလီယမ်ဆလီဘာကိုယ်တိုင်ကအသင်းတာဝန်ရှိသူတွေနဲ့ဆွေးနွေးခဲ့ပြီးနောက်နှစ်ဖက်ကြားမှာသဘောတူညီမှုရတယ်ဆလီဘာကိုယ်တိုင်ကသူ့ရဲ့ကလပ်ဟောင်းစိတ်အတီးအပါဝင်တခြားကလပ်တွေကိုပြောင်းဖို့ပြင်ဆင်နေပေမဲ့သူ့ရဲ့လောက်ခလာစာကိုပါရှော့ယူပြီးတော့အသင်းပြောင်းရွှေ့ဖို့ကသာဂျိုးပန်းသွားမယ်လို့ဆိုလိုက်ပါတယ်အာဆနယ်အသင်းကခေါ်ဖို့ဂျိုးပန်းခဲ့တဲ့အိုမာရီကစ်ဆိုတဲ့ကစားမတစ်ယောက်ရှိတယ်ဗျာဒါကဟာတာဘာလင်ရဲ့နောက်ခံသူဒီကစားမလေးကိုအာဆနယ်ကပြီးခဲ့တဲ့နွေရာသီတုန်းကခေါ်ခဲ့တာဒါပေမဲ့ကန်ဆိုးသွားနဲ့အပြောင်းရွှေ့နောက်ဆုံးနေ့မှာစာရွက်စာတမ်းမပြည့်စုံမှုကြောင့်အဆင်မပြေပဲဖြစ်လို့ဟာတာဘာလင်မှာဆက်ရှိနေသူပါအခုလောလောဆယ်မှာတော့ဒီကစားမလေးကအာဆနယ်အသင်းကိုပြောင်းရွှေ့ဖို့သဘောတူညီချက်ဖြစ်ကြောင်းဟာတာဘာလင်အသင်းဘက်ကထုတ်ပြန်ကြေညာခဲ့လို့အာဆနယ်အသင်းအနေနဲ့လူငယ်နောက်ခံလူတစ်ယောက်ကိုခေါ်ယူနိုင်ပါပြီဒီကစားမကအသက်19နှစ်ပဲရှိတယ်အာဆနယ်ကသူ့ကိုယူရို6သိန်းပြောင်းရွှေ့ကြေးပေးရတာလည်းဖြစ်ပါတယ်အာဆနယ်ရဲ့နောက်ခံလူစီယာကလပ်စ်နစ်ကမြောက်လက်တန်ကလပ်ကနေသူ့ရဲ့ကလပ်ဟောင်းရှော့ကာကိုပြန်လဲအငှားနဲ့ပြောင်းရွှေ့သွားခဲ့တာအားလုံးသိပါတယ်သူ့အနေနဲ့လောက်ခလာစာကိုအများကြီးရှော့ယူဖို့သဘောတူညီခဲ့တယ်လို့ဆိုပါတယ်ကလပ်စ်နစ်ကအာဆနယ်မှာတနေ့လောက်ခပေါင်9တန်းထိရရှိနေသူဖြစ်ပါတယ်သူ့အနေနဲ့လက်ကျန်6လမှာရှော့ကာအသင်းရှိကနေသူပေါင်2တန်းပဲယူပြီးတော့ယာဒီဝက်အငှားထွက်သွားကစားခဲ့တာလည်းဖြစ်ပါတယ်တခါ Chelsea အသင်းရဲ့နီးပြ Frank Lampard ကတော့သူတို့အသင်းရဲ့ကလပ်ဆန်ချိန်တင်ကစားမဖြစ်တဲ့ Kai Havertz ပေါ်ကိုသိခံရမယ်လို့ဆိုလိုက်ပါတယ် Havertz အနေနဲ့ Premier League မှာ struggle ဖြစ်နေတဲ့ရုန်းကန်နေရတဲ့အချိန်မှာ Chelsea အသင်းကကလပ်အသင်းအတွက်ဆန်ချိန်တင်ကြေးပေးထားတဲ့ကစားမအပေါ်အတိုင်းအတာတစ်ခုထိသိခံဖို့လိုအပ်ကြောင်းနဲ့မကြာမီချိန်တွင်မှာအရေးချင်းရှိတဲ့ကစားမဖြစ်တဲ့အတွက်ကြောင့်သူဟာအကောင်းဆုံးစွမ်းဆောင်နိုင်လိမ့်မယ်ခြေစွမ်းပြလိမ့်မယ်လို့လမ်ဘတ်ကဆိုခဲ့တာပါလမ်ဘတ်အနေနဲ့တော့တောင်ပန်ကစားမဖြစ်တဲ့ခါလန်ဟာဆန်အဒွိုင်ကိုပုံမှန်နေရာပေးဖို့စဉ်းစားနေပါတယ်ဟာဆန်အဒွိုင်ကတော့သူပါဝင်ကစားခွင့်ရတဲ့ပွဲတွေမှာခြေစွမ်းပြနေတာဖြစ်ပြီးတော့ဟာဆန်အဒွိုင်ကိုအနာဂတ်မှာ Chelsea ရဲ့ပွဲစဉ်တွေမှာသုံးဖို့စဉ်းစားထားတယ်ဆိုပြီးတော့လမ်ဘတ်ကဆိုခဲ့တာလည်းဖြစ်ပါတယ် Chelsea အနေနဲ့လက်ရှိမှာတော့ Declan Rice ကိုရဖို့အတွက်ဂျိုးဘတ်မှုကတဆင်ပြီးတဆင်ပြုတ်လုပ်နေပေမဲ့ဝတ်ဆန်ကလည်းသူတို့ကစားမကိုရောင်းချဖို့ညှင်းဆိုထားဆဲဖြစ်ပါတယ်ဝတ်ဆန်အနေနဲ့ပေါင်တန်း80ဈေးသက်မှတ်ထားပေမဲ့ Declan Rice ကိုယာတီကုန်ထိအသင်းမှာဆက်ရှိခြင်းနဲ့ Chelsea ဘက်ကတော့စောင်းရာသီဈေးကွက်မှာကစားမတွေကိုရောင်းထုတ်နိုင်ခဲ့မယ်ဆိုရင်တော့ဝတ်ဆန်တောင်းဆိုမဲ့ပြောင်းရွှေ့ခြင်းကိုအပြည့်အဝပေးချေသွားပွဲရှိတယ်လို့ဆိုပါတယ်ဒီကဘာစီလိုနာအသင်းကလည်းသူတို့ရဲ့ခွင့်လင်ကစားမဖိလစ်ကိုတီညိုတယောက်ဒဏ်ရာကြောင့်ကာလရှည်နားရမယ်ဆိုတာကိုအတည်ပြုကြေညာလိုက်ပြီဖြစ်ပါတယ်ကိုတီညိုဟာအေဘာနဲ့ပွဲမှာဒုတိယရသွားခဲ့လို့ခွဲစိတ်ကူတာမှုခံယူရမှာဖြစ်ပြီးတော့3လအထိအနားယူရတော့မှာဖြစ်ပါတယ်ဒါကြောင့်ဖိလစ်ကိုတီညိုကိုဘာဆိုနာအသင်းဘက်ကကာလရှည်ကြာလွဲချော်တော့မှာလည်းဖြစ်ပါတယ်ဒီကဘာဆိုနာအသင်းရဲ့နီးပြရိုနယ်ကူမန်ကတော့သူ့အနေနဲ့ကလပ်သင်းကလူးဝစ်ဆွာရက်စ်ကိုရောင်းထုတ်လိုက်တဲ့အပေါ်လုံးဝနောင်တမရဘူးလို့ဆိုလိုက်ပါတယ်လက်ရှိမှာတော့ဘာစီလိုနာအသင်းကမာတင်ဘရက်ဝေးအန်ထရန်ဂရီးဇမန်တို့ကပွဲပေါင်း20ကျော်အတူကစားခဲ့ပေမဲ့နှစ်ယောက်ပေါင်းမှာ9ဂိုးသွင်းနိုင်ခဲ့ချေလူးဝစ်ဆွာရက်စ်ကအသင်းသစ်မှာဒီနေ့ရာသီတွင်းမှာပဲ10ဂိုးထိသွင်းထားသူပါလူးဝစ်ဆွာရက်စ်ဘောဘာစီလိုနာအသင်းကမှားယွင်းတဲ့ဆုံးဖြတ်ချက်ချခဲ့တယ်ဆိုပြီးတော့သတင်းတွေထွက်ပေါ်လာပြီးတော့မီဒီယာတွေကဝေဖန်နေပေမဲ့ရိုနယ်ကူမန်ကတော့သူ့ရဲ့ဆုံးဖြတ်ချက်ကလုံးဝနောင်တရစရာအကြောင်းမရှိဘူးဆိုပြီးတော့သူကပြောခဲ့တာပါတခါအင်တာမီလန်အသင်းကရဲ့သူတို့ရဲ့ကွင်းလင်ကစားမခရစ်စတန်အက်ဒီဆင်ကိုအငှားချဖို့ဒါမှမဟုတ်ရှင်အပိသက်ဝယ်ယူနိုင်မဲ့ကလပ်တွေကိုရောင်းချဖို့ကြိုးပမ်းနေပါတယ်အက်ဒီဆင်ကိုအင်တာဘက်ကဒီအက်တလက်တီကိုမက်ဒရစ်နဲ့ရီယယ်မက်ဒရစ်ကိုကန်လန်ခဲ့တယ်မင်းတို့အနေနဲ့အက်ဒီဆင်ကိုခေါ်ချင်ရင်ခေါ်ဆိုပြီးကန်လန်ခဲ့တဲ့အကြောင်းမာကာသတင်းစာမှာဖော်ပြတယ်ခက်တာကအက်ဒီဆင်ရဲ့လောက်ခလာစာမြင်မာမှုကိုပြိုင်ဘက်ကလပ်တွေကပေးလို့ခြင်းမရှိသလိုအင်တာမီလန်ကလည်းသူ့ကိုရောင်း
င်းထုတ်ဖို့ကပြောင်းရွှေ့ကြီးအချို့ကိုလိုနေတဲ့အကြောင်းအဆင်မပြေပဲဖြစ်နေတာပါအင်တာဟာချိန်ထဲမှာပဲလီဗာပူးရဲ့တိုက်စစ်မှုဒီဗိုအိုရီဂီကိုလည်းခေါ်ဖို့လုပ်နေတယ်ဒီဗိုအိုရီဂီဟာလက်ရှိမှာတော့လီဗာပူးမှာနေရာမရလို့အသင်းကထွက်ခွာဖို့ပြင်ဆင်နေသလိုယာဂန်ကလော့ကိုယ်တိုင်ကသူထွက်ခွာရင်ထွက်ခွာခွင့်ပေးမယ်လို့ဆိုထားပါတယ်အင်တာဘက်ကယူရို15တန်းထက်အိုရီဂီအတွက်ယူရို6တန်းလောက်နဲ့အရာခေါ်ယူခြင်းနေတယ်ဒါပေမဲ့လီဗာပူးကတော့ယူရို15တန်းရရှိမှသာရောင်းချမယ်လို့ဆိုထားပါတယ်လီဗာပူးအသင်းရဲ့ကစားမဟောင်းတယောက်ဖြစ်တဲ့ Ryan Babel ပေါ့ဗျာ IS မှာကစားနေတဲ့သူကသူ့အနေနဲ့လီဗာပူးကနေထွက်ခဲ့တာတကယ်ကိုနောင်တရမိတဲ့အကြောင်းနဲ့သူ့ရဲ့ဖြစ်ရပ်နဲ့ရှင်ပြီးတော့ကွင်းလက်ကစားမ Vinyl တဲ့အနေနဲ့အလင်းစလို့ဆုံးမဖြတ်သေးကြောင်းနဲ့အသင်းမှာဆက်နေတဲ့လို့ဆိုလိုက်ပါတယ်လီဗာပူးမှာသူဟာခြေစွမ်းပြကစားနေရင်းကသူ့အနေနဲ့အသင်းကထွက်ခွာသွားခဲ့တဲ့အပေါ်သူဟာအခုချိန်ထိနောင်တရနေကြောင်းနဲ့လီဗာပူးမှာသူဆက်ရှိတင်ကြောင်းသူဆိုခဲ့တာပါဒါပေမဲ့လက်ရှိအနေထားအရယာတီကုံမှာစာချုပ်တက်တန်းကုံဆုံးတော့ပေသူတို့ရဲ့နယ်သာလန်ကွင်းလက်ကစားမကိုသူ့လိုဆုံးဖြတ်ချက်မမှားဖို့အတွက်သူကသတိပေးလိုက်ပြီးတော့အသင်းမှာဆက်နေသင့်တယ်လို့တိုက်တွန်းခဲ့တာပါတခါရီယယ်မက်ဒရစ်အသင်းကလည်းဘိုင်မြူနစ်ရဲ့နောက်ခံလူအာလဘာကိုအချို့သဘောတူညီမှုရှာချုပ်ရဖို့အတွက်စတင်ဆွေးနွေးပြီးနောက်သဘောတူလိုက်ပြီလို့ဆိုပါတယ်ရီယယ်ဘက်ကအာလဘာတောင်းဆိုတဲ့လောက်ခလာစာကိုအပြည့်အဝမပေးချေပေမဲ့တပတ်လောက်ခယူရို2သိန်းထိတိုးပေးပြီးတော့စာချုပ်အတွက်သဘောတူခဲ့တယ်လို့ဆိုတာပါအာလဘာဟာရီယယ်မက်ဒရစ်မှာ4နှစ်ခွဲစာချုပ်ချုပ်ဆိုမှာဖြစ်ပါတယ်လက်ရှိနေထားရအာလဘာရဲ့အခြေအနေကလည်းရီယယ်မက်ဒရစ်အသင်းကဒီဆာဂျိုရာမို့စ်ပေါ်မှာမူတည်တာကြောင့်အစောပိုင်းတော့ကတော့မရေရာမသေးကြမှုတွေရှိပေမဲ့ရီယယ်ကတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ရမယ်သူကိုခပ်မြန်မြန်နဲ့ချိုးပန်းခဲ့တာလည်းဖြစ်ပါတယ်ဒါလီဗာပူးအသင်းမှာဒီယာဒီမှာပုံမှန်ကစားခွင့်ရလာတဲ့လူငယ်ကစားမလေးနတန်ညယ်ဖိလစ်ကတော့သူ့အနေနဲ့အခုလိုမျိုးအသင်းကြီးမှာထိုးထွက်ပြီးတော့ကစားခွင့်ရတဲ့အတွက်လွန်မဲ့ဂုံယူလျက်ရှိတယ်လို့ဆိုပါတယ်ဒါလီဗာပူးအသင်းမှာအဓိကနောက်ခံလူဗာချယ်ဗန်ဒိုက်အပါဝင်ဂျိုကိုမတ်လည်းဒဏ်ရာရနေတာကြောင့်နတန်ညယ်ဖိလစ်နဲ့ရီစ်ဝီလန်ကကစားခွင့်ရခဲ့တယ်ဖိလစ်ကတော့သူ့အနေနဲ့ဒီလိုကစားဖို့ရဖို့အများကြီးချိုးပန်းခဲ့ရလို့သူ့ရဲ့အိမ်မက်တွေခေါင်းထဲပေါ်နိုင်ခဲ့ပြီလို့ဆိုခဲ့တာပါတခါ Tottenham Hotspur အသင်းကလည်း Paris Saint-Germain ကခုံမဲဆိုပြီးသတင်းထွက်နေတဲ့ဂိုးသမား Hugo Lloris နဲ့ကွင်းလယ်ကစားမ Dele Alli တို့2ယောက်ကိုရောင်းချမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်ဒါ PSG ကဒီကစားမ2ယောက်ကိုခေါ်ဖို့လုပ်နေတဲ့အချိန် Tottenham ကလုံးဝရောင်းချမှာမဟုတ်လို့သူတို့ရဲ့နီးပြဟောင်းရှိရာ PSG ကိုလည်းထွက်ခွာခွင့်ပြုမှာမဟုတ်ဘူးလို့ဆိုခဲ့တာပါ Tottenham အနေနဲ့လက်ရှိမှာတော့ဝီဂန်အသင်းရဲ့တိုက်စစ်မှုခိုင်ဂျိုးဆက်ကိုခေါ်ချင်နေတယ်လက်ရှိမှာတော့ဒီကစားမလေးဟာဝီဂန်မှာခြေစွမ်းပြနေတဲ့အသက်22နှစ်အောက်ကစားမလေးဖြစ်တယ်။ဖွာဘက်ကပေါင်3သိန်းခွန်းနဲ့ကန်လန်ထားလို့ဝီဂန်အသင်းကလည်းရောင်းချပွဲရှိတယ်ဆိုပြီးတော့သတင်းတွေမှာဖော်ပြထားပါတယ်။တခါစီးရီးဘက်ကိုကြည့်ရင်ဂျူဗန်တက်စ်အသင်းကတော့ဒီနှစ်ရာသီတွက်မှာစီးရီးချန်ပီယံဆုကို10နှစ်ဆက်တိုက်ဘိုးဆွဲဖို့ပြစ်မှတ်ထားတဲ့ချိန်ခရစ္စတီယာနိုရိုနယ်ဒိုကတော့ကျွန်တော်တို့အသင်းအနေနဲ့စီးရီးမှာအတောင်တင်းဆုံးအသင်းဖြစ်ရှိပေမဲ့ပထမရာသီဝက်ကလိုမျိုးရလက်တွေထပ်ပြီးတော့ဆုံးရှုံးသွားလို့မဖြစ်နိုင်တော့ဘူးလို့အသင်းပေါ်တွေအားလုံးကိုသတိပေးလိုက်ပါတယ်ရိုနယ်ဒိုကတော့ဒီနေ့ရာသီမှာသူတို့ရဲ့အဓိကရည်ရွယ်ချက်ကချန်ပီယံစီးရီးဆုကိုပြန်လည်ကာကွယ်ဖို့ကိုပါအီတာလီယာပွဲမှာအောင်မြင်မှုရရှိဖို့နဲ့ချန်ပီယံလိမှာလည်းသူတို့အနေနဲ့အတိုင်းအတာတစ်ခုထိအောင်မြင်မှုရဖို့ပြစ်မှတ်ထားနေတယ်လို့ဆိုခဲ့တာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ထားပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျာ